ချိုးလို့မြောက်ကောင်ကိုတက်ခဲ့တဲ့မရှိန်ကျောင်းကိုဆက်လက်ပြပြပါမယ်။အင်းစိန်ထောင်ရဲ့ဂန်ဝင်လူမကြီးတေတန်လို့မြောက်ကောင်ကိုထောင်ထဲမှာတတ်နိုင်ခဲ့တဲ့တာဂီတကွင်းမသိန်ချောင်းသားမရှိန်ရဲ့ရာဇဝင်ကလည်းတော်ရုံတရားမဟုတ်ပါဘူး။မရှိန်ကခိုးဆိုးလူရဲ့မူပေါ်များစွာကိုကျူးလွန်ခဲ့တဲ့အတွက်တရားရုံးအသီးသီးကနှစ်ပေါင်း30ကျော်ထောင်ဒဏ်ချမှတ်ထားခဲ့တာပါ။ဒါပေမဲ့ဥရီကိုလက်လုံးကြလို့တက်တဲ့ငရှင်တို့လူလူစီရဲ့သမားတွေဟာထောင်ပြင်ကိုတနည်းနည်းနဲ့ထွက်လို့ရအောင်ဒါမှမဟုတ်ထောင်ထဲကနေထွက်ပြေးနိုင်အောင်အမြဲတမ်းအကြံထုတ်နေလေးရှိပါတယ်။တကယ်လဲစိတ်ကူးထားတဲ့အကြံစီတိုင်းအင်းစိန်ထောင်ထဲကလွတ်သွားခဲ့ပါတယ်။ငရှင်လွတ်သွားပုံကိုလေ့လာရင်ကြိုတင်အကွက်ချစီစဉ်မှုမှာဆရာကြီးတစ်ပါးဆိုတာပေါ်လွင်လာပါတယ်။1989ခုငရှင်ဟာအဆောင်သုံးအခန်းလေးရဲ့အခန်းလူကြီးဖြစ်ပြီးအခန်းစီးကြီးက3ဘိန်းဖြစ်ပါတယ်။3ဘိန်းမှာလူနာမည်ရှိပေမဲ့ပါပေါမောရှေ့သွားလေးတွေကထွက်တယ်လို့အချင်းသားတွေက3ဘိန်းကနေတူတယ်ဆိုပြီး3ဘိန်းလို့နာမည်တွင်ခဲ့တာပါတိုက်ဆန်းဆန်းတန်းစီငရှင်နဲ့အခန်းစီ3ဘိန်းတို့ဟာခေါင်းထဲကနေပုံစံသီးသီးနဲ့ထွက်ပြေးလွတ်မြောက်သွားခဲ့ပါလေ3ဘိန်းဟာအင်းစိန်ထောင်ကနေပကိုးလှီလော်အင်းဘက်ရဲဘက်စခန်းကိုပါသွားခဲ့ပါလေဒါပေမဲ့အချင်းသားတွေကိုလိုက်ပို့ရတဲ့ယထာတွေထဲမှာသူနဲ့အတူရဲဘက်အချင်းသား2ယောက်နဲ့ထောင်ခေါ်ကစ်ပေါ်ရဲဘက်အချင်းသားတွေအေးရဆောင်စားစရာတွေကိုစုစည်းထားတဲ့နေရာအောက်ခြေကိုဖောက်ပြီးယထာဘင်းနေအောက်ကတန်လမ်းမှာဝင်နေခဲ့ပါတယ်။ယထာထွက်သွားတော့လုံညိုကြီးတွေမသိဘဲဘူရာထဲမှာသူတို့သုံးယောက်ကျန်ခဲ့ပြီးလွတ်မြောက်သွားခဲ့ပါတယ်။အခန်းလူကြီးငရှင်ဟာသူ့တပည့်ကျော်3ဘိန်းလွတ်မြောက်သွားတဲ့အကြောင်းကိုတဖွားဖွားပြောရင်းထောင်ထဲကနေနေစဉ်အားကျနေခဲ့ပါတယ်။အဲဒီနောက်မှာတော့သူကိုယ်တိုင်အင်းစိန်ထောင်ထဲကလွတ်မြောက်အောင်ကြံပါတော့တယ်။ငွေပေးရင်ဘာမှဆိုလို့လုပ်ရတဲ့ခက်ဖြစ်ပါတယ်။ငရှင်ရဲ့အခြေအနေဟာထောင်ထဲမှာနေချောင်ပြီးကြက်တစ်တွေကိုစိတ်တန်းကြချွတ်ခွာနိုင်တာမို့အမတန်ဝင်ဝင်ကောင်းပါလေ။ဒါကြောင့်ငွေများများစုမိရင်မိသားစုကိုတော့ထောင်ထဲကနေပြန်လည်ထောက်ပံ့နိုင်တဲ့အထိပါပဲ။ဒီအချိန်တွေကိုသုံးချပြီးငရှင်ကနောက်မှုထွက်ဖို့စီစဉ်ပါလေ။ခေအချိန်တွေကလည်းပတ်စံနေနေသုံးလိုက်ရင်ငရှင်လိုရာဇဝင်ရှိတဲ့လူမိုက်တွေကတမှုမှုတစ်ခုရှာပြီးနောက်မှုထွက်လို့ရပါလေ။ထောင်ချပြီးသားအချင်းသားတွေနောက်မှုထွက်တဲ့အခါခြေချင်းခတ်လို့ရှိပါလေ။ထောင်ပြင်ကိုထောင်ချအချင်းသားတွေနောက်မှုထွက်ရင်ခြေချင်းတန်တချွန်ချွန်နဲ့ပေါ့။ဒါပေမဲ့ငရှင်တို့လိုဆရာကြီးတွေအတွက်ထောင်ခြေချင်းပုတ်ကပေါ်ပါပြီးပါလှန်နေတဲ့အထူးခြေချင်းတွေကိုပြုလုပ်ပေးလို့ရှိပါတယ်။ကြောက်ရတာဟုတ်ဒီခြေချင်းတွေကတော့ပါတယ်မထင်ရလောက်ကိုပေါ်ပါပါတယ်။မရှင်ဟာမိသားစုနဲ့တိုင်ပင်ပြီးနောက်မှုထွက်ပါတယ်။လူမိုက်အများစုနောက်မှုထွက်ရတဲ့ယုံကတော့စတီဝတ်အချုပ်လို့ခေါ်ပါတယ်။ရန်ကုန်မြို့လေကောင်ကဘားလမ်းမှာရှိပါတယ်။စတီဝတ်အချုပ်ကိုယုံထွက်ရတဲ့သူတွေဟာမိသားစုနဲ့လည်းတွေ့ခွင့်ရတယ်။ကိုစားကျင်တာလည်းစားလို့ရတယ်။တခါတရံအမှုစစ်တာနောက်ကျရင်ထောင်ကိုပြန်မပို့တော့ဘဲစတီဝတ်အချုပ်ထဲမှာပဲညသိချုပ်ထားလိုက်တယ်။ဒါမျိုးတွေကြုံတွေ့ရတဲ့အခါမှာငရှင်တို့လိုပတ်စံပိုးတဲ့လူစုကြီးတွေကတော့နိဗ္ဗာန်ပုံပါပဲ။ညဘက်တောင်ပေါ်ကျရဲဝန်တန်းနဲ့ပေါင်းပြီးအရက်ကဆလို့စေးကြောက်အောင်စိုက်တာလုပ်လို့ရတယ်။နောက်တစ်နေ့မှာအချုပ်ကားတဲ့ထောင်ကိုပြန်ယူမယ်။ငရှင်ကနောက်မှုယုံထွက်တာကိုအချောင်းပြပြီးစတီဝတ်အချုပ်ကိုမျက်လှည့်ပြပြီးပင်စလက်ဆန်ဆန်လွတ်မြောက်သွားပါလေ။လွတ်မြောက်ပုံလွတ်မြောက်နည်းကလည်းအင်မတန်ပညာပါပါတယ်။ငရှင်ဟာပထမဆုံးယုံထွက်တဲ့တစ်ချိန်တစ်ချိန်မှာထောင်ဝန်တန်းတွေရဲသားတွေကိုအယုံသွင်းနိုင်ခဲ့တယ်။သူ့ရဲ့လမ်းကြောင်းကိုလိုက်ရတဲ့သူတွေကိုစစ်လိုက်ဆိုစစ်လိုက်တဖေးရဲ့လိုဖေးလူလူသေးမရှိကျွေးမွေးထားတယ်။ကားပေါ်ကိုအကျဉ်းသားအချုပ်သားတွေတင်ရမှာလဲလူစစ်ဖို့ဝန်ထမ်းတွေကအကူအညီပေးခဲ့တယ်။တစ်ဖက်မှာလဲသူ့ရဲ့မိမကိုနောက်တစ်ခါလာတွေ့ရင်အရက်ဝတ်ပစိုးနဲ့ရေပင်မျက်မှန်ကိုယူလာပေးဖို့မှာကြားခဲ့တယ်။မိမကပေးလိုက်တဲ့အဲ့ဒီပစ္စည်းတွေကိုအင်းစိန်ထောင်ဘူဝတကားမှာနားလည်မှုယူပြီးထောင်ထဲကိုသွင်းနိုင်ခဲ့တယ်။မရှင်ရုံထုတ်တဲ့နေရာကနေလွတ်မြောက်သွားတဲ့နေ့ကတော့အရက်ဝတ်ပစိုးနဲ့မျက်မှန်ကိုထောင်ကနေစတီဝတ်အချုပ်ကိုတွဲရအချုပ်ကားပေါ်မှာဟွက်ပြီးယူလာနိုင်ခဲ့တယ်။အဲ့ဒီအချိန်မှာအကျဉ်းသားရဲ့ဝတ်စုံကဖြူအောင်ဝတ်ဆက်ဖြစ်တယ်။ငရှင်ကအရက်ဝတ်ပစိုးကိုနှစ်ခေါက်ခေါက်ပြီးအကျဉ်းသားဝတ်စုံအောက်ကနေခံဝတ်လာခဲ့တယ်။စတီဝတ်ချုပ်ကိုရောက်လို့ကားရဲကအကျဉ်းသားတွေကိုနှစ်ယောက်လိုက်အပြင်ကိုဆင်းတဲ့အခါမှာလူမပြောက်အောင်អော်ပြီးရေတွဲရတယ်။စစ်စီရဲ့မရဲသားကအလုံးမလို့ချင်တဲ့အတွက်ငရှင်ကလူရေတွဲကိုអော်ရတယ်။အဲ့ဒီအခါမှာငရှင်ကနံပါတ်တစ်ခုကိုဖျောက်ထားလိုက်ပြီးကားရဲကနေအမြန်អော်ပါတယ်။လူစင်းကြိုက်သွားပြီးတဲ့အခါမှာကားရဲကနေအရက်ဝတ်ပစိုးနဲ့မျက်မှန်နဲ့လူတစ်ယောက်ကဆင်းလာတယ်။ရဲသားအဲ့လူကိုထောင်လိုက်ရတော့ထင်ပြီးဘာမှမစစ်စည်းခဲ့ဘူးဒီလိုနဲ့ငရှင်ဟာစတီဝတ်ထောင်ကနေလွတ်မြောက်သွားခဲ့တာဖြစ်ပါတယ်ငရှင်ကအကျဉ်းသားဝတ်စုံအပေါ်ကနေရဲဝတ်ပစိုးကိုဝတ်ရီဗင်မျက်မှန်တက်ပြီးရုပ်ဖြတ်ခဲ့တယ်သူ့ရဲ့ special ခြေချင်းတွေကတော့အတန်အမြင်အောင်ခြေသလုံးမှာကျိုးနဲ့ချီထားလိုက်တယ်ဒါကြောင့်ဘာတမ်းမှမထွက်ပဲစတီဝတ်ကနေလွတ်သွားတာဖြစ်ပါတယ်ငရှင်မဲ့ဖြစ်ဖြစ်သုံးမိမဲ့ဖြစ်ဖြစ်အရန်လုံကြုံနဲ့နိုင်ရန်လေးဘက်ထဲကနေလွတ်မြောက်အောင်ဘလို့ပဲဆွမ်းဆောင်နိုင်ခဲ့နိုင်ခဲ့သူတို့ရဲ့အားအနည်းဆုံးကတော့ခြေတိုင်ကိုပြန်သွားခြင်းပါပဲသုံးမိဟာရဲတွေကိုခြေရဖျောက်ပြီးအပြင်လောကမှာလာအတန်ကြာနေနိုင်ခဲ့ပေမဲ့သူ့ရဲ့မိမစီပြန်လာတဲ့အချိန်မှာဖမ်းခံခဲ့ရပါတယ်။သုံးဘင်းလိုပဲငရှင်လည်းလုံချုံရင်းဝန်ထမ်းတွေရဲသားတွေကိုမျက်လှည့်ပြနိုင်ခဲ့ပေမဲ့နောက်ဆုံးမှာတော့ချီတိုင်ကိုပြန်လာခဲ့လို့ဖမ်းခံခဲ့ရတာပါပဲ။အင်းစိန်ထောင်ထဲကိုပြန်ရောက်လာတဲ့ငရှင်နဲ့သုံးဘင်းဟာစစ်ခွေးလိုက်ထဲမှာပြန်ဆောင်ခဲ့ကြပါတယ်။
လာပေါင်းများစွာစစ်ခွေးတိုက်ထဲမှာပြစ်ဒဏ်ကြခံပြီးတဲ့နောက်ဂန်နွေလူမကြီးတွေရဲ့ပြန်လာနိုင်အကျဉ်းသားများစွာရှိနေတဲ့အိတ်ဆောင်လေးစီကိုပြန်ရောက်လာကြတာပါပဲ။မရှင်းအင်းစိန်ထောင်မှာဖုံးမီးနေလာတောက်ပနေစဉ်ထောင်အာဏာပိုင်တွေကမွေးပြီးနိုင်ငံရေးကျင်းသားတွေကိုနှိပ်ကွပ်ခံပေမဲ့မရှင်းကခမည်းတော်ကလူကောင်းတွေဆိုတာကြုတ်တိတယ်ဆိုပြီးခိုင်းနိုင်မလို့ခဲ့ပါဘူး။ထောင်အာဏာပို
င်းကျင်းသားတို့ကစားစရာရှိတဲ့သူ့ကိုတနာပြီးကြီးစုဆောက်ရှောက်တဲ့အခါမှာသူပြောနေကြစကားကတော့ကြောင်ကြာကြာရေမငုပ်ပါဘူးဆိုတာပါပဲ။ခြေနဲ့အတိုင်းပါပဲ။လေးဆောင်ကိုရောက်ပြီးသုံးလာကြမှာတော့ငရှင်အခွက်ဆရွှေပါတယ်။သူ့ကကရောစားကြည့်ပါတယ်။ဘာလို့လဲဆိုတော့တန်းစီမြောက်ကောင်ကိုဖြိုချဖို့ပါပဲ။မြောက်ကောင်ကိုတတ်ဖို့သူတယောက်ထဲနဲ့မဖြစ်ဘူးဆိုတာငရှင်ကသိနေတဲ့အတွက်တင်ငန်းကျုံဘက်ကတက်သက်ဆာလူမိုက်ကလေးမိုးသူကိုစတင်စီးအောင်မာတော့တယ်။မိုးသူကလည်းမြောက်ကောင်လိုလူမိုက်ကြီးကိုတတ်လိုက်ရင်သူလည်းအင်းစိန်မှာတန်းဝင်လူမိုက်စင်းဝင်မှာမို့လို့ငရှင်ရဲ့စီးအောင်မှုကိုအလိုက်တဲ့လက်ခံခဲ့ပါတယ်။ဒီလိုနဲ့1997မိုးရီရွာနေတဲ့နေ့တနေ့မှာအင်းစိန်ထောင်အမှတ်၄ဆောင်မှာဂန္ဓဝင်လူမိုက်ကြီးတွေရဲ့စည်ရင်ရှင်ပွဲတစ်ခုဖြစ်ပေါ်လာခဲ့ပါတယ်။အခုလိုဘုဒ္ဓတရရစီရဗီဒီယိုတွေကိုအစ်စ်တင်တိုင်းကြည့်ရှုခြင်းနဲ့ဆိုရင်တော့ကျွန်တော်ရဲ့ channel လေးကို subscribe လုပ်ထားပြီးပို့တောင်းဆိုရစီခင်ဗျာ။အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်။